အားလုံးပဲမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြချင်တဲ့ဝတ္ထုလေးရတော့ဆရာကြီးတကုံရွှေများရေးသားထားတဲ့အမွာညီအမအမှုဆိုတဲ့စုံထားဝတ္ထုဇာတ်လမ်းလေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာအမွာညီအမအမှုတနေ့တော့နနက်ခင်း၌ကျွန်တော်ဒီအိယာမနိုးပြီဖြစ်တော်လဲအတန်ငယ်အေးတစ်ဖြစ်ရုတ်တရက်မှထားသေးပဲအိယာထဲတွင်ကိုယ်လဲရှိစဉ်ဦးထင်ကျော်ဒီကျွန်တော်အိယာနဘေးတွင်ရက်ကဘဲနေလဲဗျကိုတင်မောင်အခုတတိအိယာကမထတီပဲကိုဗျထဗျာခမ ्या ကိုဒီလိုလာနှုတ်ရတာအာရုံနာပါလေဗျာပါလေဗျာမိအများလောင်လို့လားဘယ်ကလာမိလောင်ရမှာလဲဗျအမှုတဲ့တယောက်ရောက်နေတယ်ခန့်ငယ်ငယ်အမျိုးသမီးလေးတယောက်ပဲရုပ်လေးကလည်းတနာကမနဲ့တိုးနဲ့ကျွန်တော်ဒီအိယာမလူလဲထလိုက်ရ၏ခမ ्या နှောက်ဖေးဝင်ပြီးအိမ်ရှိအဲ့ခန့်လာခဲ့ပြုတ်ကိုတင်မောင်ကျွန်တော်ဒီနှောက်ဖေးဆောင်တော့ဝင်၍ကဗျာကရာကိုလက်တန်းစင်ပြီးနောက်အင်းရှိခန်းတို့လာခဲ့ရာဥထင်ကျော်လို့စွဲနဲ့မျက်နှာချင်းဆိုင်ကလထိုင်ပေါ်တွင်မိန်းကလေးတယောက်ထိုင်နေသည်ကိုတွေ့ရ၏မိန်းကလေးမှာပုပ်ပဝါတထဲကိုခေါင်းမြီးခြုံထား၍ရှေးဖက်မျက်နှာကလေးပေါ်တည်ဆိုယုံများပဝါကိုဖွင့်ထား၏အသားမဖြူမညူရှိပြီလင်အသက်အစိပ်ပဝန်းကျင်လောက်သာရှီအုံးမီဖြစ်၍တာမန်ရွက်ချမ်းရည်ကျိုးအလှမျိုးမဟုတ်ပဲအတော်ပင်ချုံမောလှပါသောမိန်းကလေးတယောက်ဖြစ်ပေသည်သို့သော၎င်း၏မျက်နှာပေါ်၌ကကြောက်ရွံ့တုန်လှုပ်ခြင်းလက္ခဏာများမှာထင်ရှားပေါ်တွင်လည်းရှိလေသည်လာပြုတ်ကိုတင်ပေါင်းထိုင်နေဗျာဦးထင်ကျော်သည်ကျွန်တော်အားသူ၏အနီးတွင်နေရာထိုင်ခင်းပေးပြီးနောက်မိန်းလေးဖတ်သို့လှည့်၍သူကကြောက်နေအတူနေတဲ့ကိုတင်ပေါင်းပါကြောက်ယုံကြည်စိတ်ချသလိုဘာမဆိုသူ့ရှိမှပြောနိုင်ပါလေထို့နောက်ကျွန်တော်ဘက်တို့လှည့်ပြီးလင်ဆက်လက်၍ကဲကိုတင်ပေါင်းဟုတ်ဒီမမဆန်တွေကော်ဖီပူပူတစ်ခွက်ယူခဲ့ဖို့မောင်ဖိုးလူကိုပြောလိုက်ပါအောင်ဗျာနည်းနည်းအေးလို့ခမရမှာလက်တွေတုံနေရပါတယ်အေးလို့တုံတာမဟုတ်ပါဘူးရှင်ကြောက်လို့တုံတာပါကဲဘာကိုကြောက်တာလဲတစိုက်ပြောစမ်းပါဦးမမဆန်ကျမမှာအင်တန်ကြောက်ဆက်ကောင်းတဲ့အဖြစ်နဲ့တွေ့နေရပါတယ်ဦးထင်ကျော်ရှင်မမဆန်ဒီကောင်းမြီချုံကိုအကုန်ဖွင့်လိုက်ဤထိုအခါမှာသူ၏အလှမှာကျွန်တော်ပထမမြင်ကားစားထက်ပင်ပုံမိုး၍လှပနေသည်ကိုတွေ့ရလေ။အတော်ပင်အေးတော်နနက်ခင်းဖြစ်တော်လေသူ၏နှစ်ဖူးပြင်တွင်ချွေးကလေးများဆုတ်နေသည်ကိုမြင်ရလေ။ဦးထင်ကျော်သည်အလွန်ကျနာယူရသည့်ဟန်ဖြင့်ဒီအိမ်ရောက်ပြီးကျုပ်တို့နှင့်တွေ့မှတော့ဘာမှကြောက်စရာမလိုတော့ပါဘူးမမဆန်။မမဆန်ရဲ့အဖြစ်သာပြောပြီးတော့"အော်မမဆန်ကတပိုင်းက6နာရီ10မိနစ်ယထာနဲ့လိုက်လာတာကို"အိုးဦးထင်ကျော်ကကျမကိုသိလို့လားသိတော့မသိပါဘူးအခုထင်ကလက်ပွေအိတ်ထဲထည့်လိုက်တဲ့တမိုင်းပြန်လက်မှတ်မြင်လို့ပြောတာပါအော်ဟုတ်ပါရဲ့မမဆန်တို့အိမ်ကဘူတာနဲ့အတော်လှမ်းလို့မြင်းလေးနဲ့လာရတယ်ထင်နေဟုတ်ပါတယ်ရှင်ဦးထင်ကျော်ပဲလုံးလုံးသိပါသလဲမမဆန်ရဲ့အင်းကြီးနဲ့လုံကြီးလက်ဝဲဖက်အဖျားတွေမှာမြင်းလေးကဆင်းတဲ့မြင်းနီဆက်လေးတွေအမြင်သားပဲဒီမြင်းနီမျိုးကဂျိုကုန်းတို့တမိုင်းတို့မှာအင်မတန်ပေါ်တာပဲကဲလေကျုပ်ပြောတာမမဆန်းမှာအနောက်ရှက်ဖြစ်နေပြီပြောမှတာပြောပါဦးထင်ညော်ပြောတာတိတ်မှန်တာပဲရှင်ဒီတော့ကျမကိစ္စမှာလည်းအမှန်တမ်းသိရလိမ့်မယ်လို့ကျမမျှော်လင့်ပါတယ်ဒီဟာတော့ကျုပ်တို့သက်နိုင်တယ်လို့စူးစမ်းပါမယ်မမဆန်းကျမကြောက်တာတော့မပြောပါနဲ့တော့ရှင်နောက်ထပ်ဒီလိုသာကြောက်နေရမယ်ဆိုရင်ကျမအသက်ထွက်ပြီးသားပဲဒါနဲ့ကြောက်နေလို့တော့မပြီးဘူးအားကိုးရမယ်လူတယောက်စီသွားပြီးအကူအညီတောင်းမှပဲလို့ကြံနေတော့ပါမောက်ခကြီးဦးကောင်းမြတ်ရဲ့သူမကျမမိတ်ဆွေចောင်းဆံမနုနုကဦးထင်ကျော်ចောင်းပြောတာနဲ့ကျမဒီကိုချက်ချင်းပြေးလာခဲ့တာပါပဲဒါထက်ကျမကိစ္စမှာလိုက်ပြီးဆောင်ရွက်ပေးဖို့အဖိုးအခါတော့အခုချက်ချင်းမပေးနိုင်သေးဘူးဆိုတာပြောချင်ပါတယ်ဒါပေမဲ့ကျမဟာရှေ့လာဆန်းမဆရာဝန်တယောက်နဲ့အိမ်ထောင်ပြုမှာမို့ဒီခါကျရင်ဦးထင်ကျော်ရဲ့ကျေးဇူးကိုကျမဆက်ပါမယ်ဆိုတာကတိပြုပါတယ်ရှင်ကိစ္စမရှိပါဘူးလေငွေရည်ကြီးကအရေးမကြီးပါဘူးမမဆန်ဖြစ်ဖြစ်တာဘာမှချက်မထားပဲဟုတ်မှန်တဲ့အတိုင်းနဲ့ပြောပါကျုပ်တို့အတတ်နိုင်ဆုံးကူညီပါမယ်ဖြစ်ရတာကဒီလိုပါရှင်ကျမနဲ့ကျမအမမမတန်းကတမိုင်းမှနေပါတယ်တမိုင်းဆိုပေမဲ့ကျမတို့နေတဲ့ရွာကလေးနဲ့တမိုင်းဘူတာဟာ၃မိုင်လောက်ဝေးပါတယ်ကျမရောကျမအမမမတန်းရောနှစ်ယောက်စလုံးအိမ်တော်မရှိကြပဲပထွေးကအုတ်ထိန်ဆောက်ရှောက်လာပါတယ်အရင်ကကျမတို့ဟာနမမျိုးမှာအတော်ကြာနေခဲ့ပြီးကျမပထွေးကသူဟာတက်လဲကြည့်ပြီးနမမှာလည်းယာတိဥတုအင်မတန်အေးလို့ရန်ကုန်တခါတည်းပြောင်းလာနေတော့မယ်ဆိုပြီးနမကအိမ်နဲ့ခြံကြီးကိုရောက်ပြီးရန်ကုန်ရောက်တဲ့အခါအခုနေတဲ့တမိုင်းကခြံကိုဝယ်ပြီးနေခဲ့ပါတယ်က
ချမတို့ပထွေးကအငိမ့်စားဆရာဝန်ကြီးတယောက်ဖြစ်လေတော့သူ့ရဲ့စီးပညာနဲ့ဇီဝဗေဒသုတေသနလုပ်ငန်းတွေကိုရန်ကုန်မှာပို့လို့နိုင်မယ်ဆိုပြီးပြောင်းခဲ့တာပါပဲ။ဒီလိုနဲ့တားဖ၃ယောက်အေးအေးချမ်းချမ်းနေလာခဲ့တာအတော်ကြပါပြီ။အဲ့ဒီလိုမိဘဆင်ဆက်သိရတာကောင်းပါတယ်။မမဆန်းရဲ့ကိုရည်ရဆွေပါပြောရင်ပိုကောင်းတာပေါ့။ဆက်လက်၍ကျမကြောက်တယ်ဆိုတဲ့အကြောင်းကတခြားသူရဲ့မျက်စိမှာတော့အသေးဖွဲလေးတစ်ခုလို့ပြောမယ်ဆိုရင်လည်းပြောလောက်ပါတယ်။ကျမစိတ်အတွေးလွန်ပြီးစိတ်ချောက်ချားလို့ဖြစ်တဲ့တင်ချင်လဲထင်နိုင်ပါတယ်။ဒီတော့ဦးထင်ကျော်ဟာဘယ်ရာမျိုးကိုမဆိုတာမန်လူကြောက်တဲ့ပုံပြီးနှိုင်းနှိုင်းချွတ်ချွတ်ဆေးဆေးဆက်ဆက်မြင်နိုင်တယ်ဆိုတာကြားဖူးတာနဲ့ကျမပြောတာတဘောပေါက်ရဲ့နော်။ကျုပ်နားထောင်နေပါတယ်မမဆန်းတဘောပေါက်ပါတယ်။ကျမတို့အမေကနာမမနေတဲ့ကြောက်စိန်ကုန်တယ်ကြီးတယောက်ရဲ့သမီးပါ။အတက်ခက်ငင်ရင်မှာပဲဇိုဘွားမျိုးရိုးရှမ်းမျိုးသားတယောက်နဲ့အိမ်ထောင်ကျခဲ့ပြီးကျမတို့အမွာညီမနှစ်ယောက်ကိုမွေးခဲ့ပါတယ်။မွေးပြီးမကြာခင်မှာပဲကျမတို့အဖေဆုံးသွားတော့ကျမမေလည်းအဖေကြီးနဲ့အတူလောက်ကန်စားတော့ရင်နာမမနေခဲ့ပါတယ်။ဒါနဲ့ကျမတို့အသက်၄ခါလည်လောက်မှာကျမတို့အမေလည်းပမော်ကပြောင်းလာတဲ့အခုကျမတို့ပထွေးဆရာဝန်ကြီးနဲ့အိမ်ထောင်ဆက်တာပါပဲရှင်။ဒီနောက်ကျမတို့အမေလဲနောက်နှစ်နှစ်လောက်ကြာမှာယောက်ျားလေးတယောက်မျက်နှာမြင်ပြီးကလေးရောအမေပါမိတွင်ထဲမှာပဲဆုံသွားကြပြန်ပါတယ်။အဲ့ဒီလိုဆုံသွားတဲ့အခါကျမတို့အဖေဖက်ကအဖိုးတဲ့ပစ္စည်းတစ်ခုကြံရစ်ပါတယ်။ဘယ်လိုပစ္စည်းမျိုးလဲမမဆန်းရဲ့။နမ့်ဆန်ကလက်ဖက်ချန်တစ်ခုပါပဲရှင်။ဒါကကျမတို့အဖိုးကကျမတို့အဖေကိုပေးခဲ့လို့အမွေရလိုက်တဲ့ပစ္စည်းပါပဲ။ဒီချန်ကအခုရှိသေးသလား။ရှိပါသေးတယ်ရှင်။တိစားခချထားလို့တနေ့ကို3000လောက်ဝင်ငွေရှိပါတယ်။အခုခေတ်ကာလတန်ဖိုးဘလောက်တန်မလဲ။အနည်းဆုံး3000လောက်တန်ပါလိမ့်မယ်။ကျမတို့ရန်ကုန်ပြောင်းလာကနီးလူတစ်ယောက်ကနှစ်တောင်း4000တိပေးတာကျမတို့ပထွေးကဈေးနဲ့သေးတယ်ဆိုပြီးမရောင်းပဲထားခဲ့ပါတယ်။ပြီးတော့တခုရှိတာကဒီချန်ကိုရောင်းဖို့ပြောတဲ့အခါကျမတို့ညီမကမိခင်ကြီးအမွေနဲ့ကိုမထုခွဲချင်ပါနဲ့။တနေ့မှရတဲ့သီးစားခငွေ3000နဲ့ပဲကျမတို့မိသားစုအေးအေးချမ်းချမ်းနေနိုင်ပါတယ်ဆိုပြီးကျမတို့ကအမြဲတမ်းကန့်ကွက်တယ်ရှင်။သူရောင်းရင်လည်းကျမတို့ဘယ်နည်းနဲ့မှလက်မှတ်ထိုးမှာမဟုတ်ဘူး။ဒါနဲ့မမဆန်ပထွေးချောင်ပြောပါဦး။သူကတော့ကဘာပေါ်မှာရှာမရှားဆိုတဲ့လူကြီးတယောက်ပေါ့ရှင်။နာမမနေတုန်းကသူနဲ့ဘာမှမသိဘူး။တရွာလုံးနဲ့ရံဖြစ်တာပဲ။ဆေးကုတုံးကလည်းလူနာတွေနဲ့မကြမကြစကားများတခြားသူနဲ့များဆံမရှိရင်ဆေးဆက်သက်ကွန်ပေါန်ဒါနဲ့စကားများသူနာပြုဆံမလေးနဲ့ရံဖြစ်ရှူရှူရှာရှာနဲ့ဒေါရကြီးလိုက်တာကလည်းလွန်လို့လူနာတွေနဲ့ရံဖြစ်လို့ရုံကတတိပေးခံရတာနှစ်ခါရှိပြီပြီးတော့တစ်ခါကလည်းလူနာတယောက်ကိုကိုထိလက်ရောက်ကျူးလွန်လို့တံငွေတရာအရိုက်ခံရဘူးတယ်ဒါနဲ့မမှတ်သေးဘူးဆရာဝန်လှုပ်ရှားဖို့တောင်တော်တဲ့လူမဟုတ်ပါဘူးရှင်ကို့ပထွေးအကြောင်းကိုဒီလိုပြောရတာမကောင်းပါဘူးဟုတ်ကဲ့ဆက်ပါဦးမမဆန်းဒါနဲ့လွန်ခဲ့တဲ့နှစ်ကကျမအမမမတန်းဟာဂျူကုန်းကစစ်ဘုတ်တောင်းနဲ့လက်ထပ်တော့မယ်လို့စိတ်ဆက်ကြောင်းလန်းပြီးလက်မထက်ခင်တပတ်လောက်မှာပဲရုတ်တရက်သေးသွားရပါတယ်ရှင်။အခုကျမပြောမယ့်အကြောင်းကသူသေးတဲ့အကြောင်းနဲ့ပတ်သက်ပြီးပြောဖို့ပါပဲ။ကဲပြောစမ်းမအောင်သူသေးတဲ့အကြောင်း။တညတော့ကျမအမဟာည3နာရီလောက်မှာကျမအခန်းတကားလာခေါက်ပြီးဟေးမြဆန်းလေးချွန်တန်တခုအခုတင်ကမကြားလိုက်ဘူးလားလို့မေးတာကိုရှင်ဒီတော့ကျမကဟင်းမချပါလားကျမလည်းအိပ်ပျော်နေလို့အခုမှမှလာပြီးတကားခေါက်မှနှိုးတာပဲလို့ပြောလိုက်တယ်တကယ်ပဲကျမအဲ့ဒီချိန်မှာအိမ်မောကြနေတော့ဘာမှမချမိဘူးဒီတော့ကျမအမမမြတန်းကဒီညတည်းမဟုတ်ဘူးလွန်ခဲ့တဲ့နှစ်ည၃ညကလည်းဒီလိုလေးချွန်တန်းကိုည၂နာရီကျော်၃နာရီလောက်မှကြားရတယ်လို့ပြောပါတယ်ရှင်ဘယ်နေရာကကြားရတဲ့လဲလေချွန်တန်းကအိမ်ရှိကလိုလိုအိမ်နောက်ဖေးကလိုလိုဟိုးဘက်ခန်းကလိုလိုဒီဘက်ခန်းကလိုလိုကြားရတဲ့ရှင်သူကဘယ်မှာအိပ်တယ်လဲညီမညောင်အတူတူမအိပ်ဘူးလားမအိပ်ပါဘူးရှင်တခန်းစီအိပ်ကြပါတယ်သူကလယ်ခန်းမှာအိပ်တယ်ကျမကချင်းဘက်ကအခန်းဒါနဲ့ကျမတို့အိမ်အနေထားကိုဥထင်ကျော်သိအောင်ပြောရအောင်မင်းပြောစမ်းပါဦးကျမတို့အိမ်ကြီးကတိုက်ခန့်အိမ်ကြီးအခန်း3ခန်းရှိတယ်ရှိကဝရန်တာရှိတယ်။ခေါင်းရင်ဖက်ဆုံးခန်းကအဖိုးကြီးအိတ်တယ်။အလေခန်းမှာကျမမမမတန်းအိပ်ပြီးခြေရင်ဖက်အစွန်ဆုံးခန်းမှာကျမကအိတ်တယ်။အဲ့ဒီညကမမတန်းအိယာကနုံနုံချင်းစီးတန်တောက်နေတဲ့စီးနှန်းရတယ်လို့ပြောတယ်။ဒါနဲ့လေးချွန်တန်းလိုလိုကြားရတဲ့အကြောင်းသူကပြောတော့ကျမကပရင်ပေါက်တွေအားလုံးပိတ်ပြီးအခန်းတကားကိုတောက်ခတ်ထားရင်အလုံသားပဲလို့သူမကြောက်အောင်အားပေးစကားပြောလိုက်ရသေးတယ်။
ဒီလိုပဲညတိုင်းအခန်းတကားကိုတောက်ခတ်ပိတ်လို့ရှိသလား？ဟုတ်ကဲ့ညတိုင်းတောက်ခတ်ပါတယ်ရှင်။ဘာဖြစ်လို့ခတ်ရသလဲ？ခြံကအတော်ကျတော့ခြံထဲမှာကြက်တက်ကလေးတစ်ကောင်နဲ့မြောက်တစ်ကောင်ဖိုးကြီးကကချင်ပြည်ကမှာပြီးမွေးထားတာရှိလို့အခန်းတကားတော့မခတ်ပဲကျမတို့မအိပ်ဝင်ပါဘူး။အော်ဟုတ်လား။ကဲရှေ့ဆက်ပါဦး။အဲ့ဒီညကကျမလည်းတညလုံးမအိပ်နိုင်တော့ပါဘူးရှင်။တခုခုဖြစ်မလားဆိုပြီးစိတ်ထဲကတွေးကြောက်နေမိပါတယ်။ပြီးတော့ကျမပြောတဲ့အတိုင်းကျမတို့ညီမနှောင်ဟာအမွာဘူးဆိုတော့ကိုချင်းနာကွဲတယ်စိတ်ကတူတူပါပဲရှင်။ကျမကရဲရင်သူရဲတယ်။သူကြောက်ရင်ကျမကလည်းကြောက်လာတတ်တယ်။သူနဲ့မကောင်းဖြစ်ရင်ကျမလည်းဖျားချင်တယ်လို့လို့ဖြစ်လာတတ်တယ်။ဒါဟာအမွာညီအမရဲ့တဘောလို့ပြောကြတာပါပဲ။တယောက်ဖြစ်တယ်လို့တယောက်မှဖြစ်တတ်တာကတော့အမှန်ပါပဲရှင်။မမဆန်ပြောတာဟုတ်တယ်ဗော။ကျုပ်တို့ဘမလူမျိုးကဒီနေရာမျိုးမှာဟုတ်တာမဟုတ်တာအပထားပြီးအင်မတန်အဆွဲလန့်ကြည့်တာကလား။နှုတ်ဝိမဲ့ကျမတို့ညီအမမှာဒီလိုဖြစ်တာတော့အမှန်ပါဦးထင်ကျော်။ဟုတ်ပါပြီလေရှေ့ဆက်ပါဦး။အဲ့ဒီညကအေးကလည်းအေးလေးကလည်းအတော်တန်လို့ကျမလည်းအိမ်မရတလို့ပါပဲရှင်ဒါနဲ့အတော်ညနဲ့မှမိကနေအိပ်ပျော်သွားရကစူးစူးဝါးဝါအော်လိုက်တဲ့အတန်ကြောင့်ဖြစ်ကနေအိရာကလက်နိုးပါလေအတန်ကမိမတန်ဆိုတော့အမအတန်ပဲဖြစ်ရမယ်ဆိုပြီးမိခွက်ထွန်းကျမအခန်းတကားကိုဖွင့်ပြီးသူ့အခန်းဘက်ပြေးသွားတယ်ကျမတကားကိုဖွင့်လိုက်တဲ့အခါကျမအမကြားရတယ်ဆိုတော့လေချွန်တန်လေးတန်ကြားလိုက်ရပြီးတန်ကိုတန်ချင်းထိတဲ့အတန်မျိုးလိုလိုလည်းကြားလိုက်ရတယ်အမရဲ့အခန်းရောက်တော့ကျမအမမမတန်ပြေးထွက်လာတာနဲ့အပေါဝနားမှာစုံမိတာကိုရှင်ကျမအမဟာကြောက်အားလန့်အားနဲ့တကူလုံးဆက်ဆက်တုံပြီးအရက်မူးတဲ့လူများလိုကတုံကရင်နဲ့ခြေလန်းတော့မမှန်ပဲရိန်တို့လျှောက်လာတာပါပဲရှင်မျက်နာမှာလည်းသွေးမရှိသလိုဖြူနေတာကိုရန်တာမှာညလုံးပေါက်ထွန်းထားတဲ့မိရဲ့အလင်းရောင်နဲ့မြင်ရပါတယ်ဒါနဲ့ကျမသူ့ကိုပြေးပြီးဖတ်လိုက်တော့သူဟာမတ်တတ်တော့မရက်နိုင်တော့ပဲကြမ်းမော့ခွေချသွားတာပါပဲပထမကျမကိုသူမသိဘူးလို့ထင်မိတယ်။နှုတ်ပေမဲ့ကျမမျက်နှာကြည့်ပြီးညဆန်းကြာကြာကြီးကြာကြာကြီးအပြောက်တွေနဲ့လို့တစ်ချက်អော်လိုက်ပြီးတခါတည်းတတိလစ်သွားတာပါပဲရှင်။ဒါနဲ့ကျမလည်းအခန်းထဲပြေးထွက်ပြီးအဖိုးကြီးရဲ့တကားကိုအသင်းလက်နဲ့ထုပြီးနိုးအချိုးချောင်ပြောပြတော့သူလဲကြပြကြရာအခန်းထဲကထွက်လိုက်လာတယ်။အမနေတဲ့အခန်းရောက်တော့ကျမအမမမျက်တန်းဟာလုံလုံတတိမရတော့ပါဘူးရှင်။အဖေကြီးကသူ့ပစက်တဲ့ဝီစကီနဲ့လောင်းထည့်ပါသေးတယ်။ဒါပေမဲ့မရတော့ပါဘူးရှင်။တခါတည်းအသက်ပြောက်သွားတော့တာပါပဲ။ဒါနဲ့နေပါဦး။အဲ့ဒီတုန်းကလေချွန်တန်လိုလိုကြားရတာနဲ့တန်ချင်းထိတဲ့အတန်မျိုးလိုလိုမမျှဆန်ကြားရတယ်ဆိုတာအမှန်ပဲလား။အမှန်ပါပဲရှင်။ကျမကြိမ်တွယ်ပြောဝင်ပါလေ။ပလိတ်စီမှာဒီတိုင်းကျမအစ်စ်ခံခဲ့ပါလေ။မမျှတန်းကိုအခန်းထဲမှာတွေ့ရတယ်ဆိုတော့ကသူ့ဝယ်စာပြည့်စုံဝတ်ထားသလား။ဝယ်မထားပါဘူးရှင်။ညမှာဝယ်အိတ်တဲ့အင်ဂျီလက်ပြက်ကလေးနဲ့ပဲ။ပြီးတော့သူ့လက်ထဲမှာလက်တစ်ဖက်ကမီးချစ်ဘူးလက်တစ်ဖက်ကမီးချစ်ဆန်ခြင်ထားတာတွေ့ရပါတယ်ဒီဟာကတော့အတန်ကြားလို့ဘာလဲဆိုတာသိရအောင်မီးချစ်ကြည့်မလို့ဖြစ်မှာပေါ့အဲ့ဒါရေးကြည့်တဲ့အချက်တခုပဲဒီတော့ပလိတ်ကဘယ်လိုယူဆသလဲပလိတ်အင်စပက်တော်တယောက်နဲ့အစိုးရစုံထောက်တယောက်လာပြီးကြည့်ပါတယ်ရှင်သူတို့လည်းအမတေရာဘာကြောင့်တည်တယ်ဆိုတာအတိအကျမပြောနိုင်ကြပါဘူးအခန်းနဲ့ညီဘာတွေခောက်ထားခင်းထားတဲ့ကျမ်းပြင်ကိုလည်းသူတို့တည်တည်ချာချာကြည့်သွားပါလိမ့်တယ်နှုတ်ပေမဲ့ဘာမှမတွေ့ကြပါဘူးပြီးတော့အမကိုပေါ်မှာလည်းရိုက်နဲ့ထိုးခုတ်ထားတဲ့ဘာတန်ရတန်ချက်မှလည်းမတွေ့ရပါဘူးသူဆုံးတော့ဘလောက်ကြာပြီလဲတနည်းလောက်ရှိတော့ပါပြီရှင်ဒါနဲ့မမဆန်အခုကြောက်နေတယ်ဆိုတဲ့အကြောင်းကိုပြောစမ်းပါဦးတခြားမဟုတ်ပါဘူးမနေ့ညကည3နာရီလောက်မှလေချွန်တန်လိုလိုကြားလို့ပါပဲမမဆန်ရဲ့အမမမတန်ဆုံးတဲ့ညကသူကြားရတယ်ဆိုတဲ့လေချွန်တန်မျိုးဆိုပါတော့ဟုတ်ပါတယ်ရှင်ဟုတ်ပါတယ်ဒီလေးချွန်တံမျိုးလဲကြားပြီးရောသူလဲ10မိနစ်15မိနစ်တွင်တေးရတာပဲမဟုတ်လားပြီးတော့အခုကျမအိတ်နေတဲ့အခန်းကအမတေးသွားတဲ့အခန်းမှာပဲရှင်အဲ့ဒီအခန်းမှာကျမလာအိတ်နေရတာကတလားလောက်ရှိသွားပြီဦးထင်ကျော်ဒီကလတ်ထိုင်ကိုရှေ့သို့အနှဲငယ်တွလိုက်ပြီလင်စိတ်အားထက်သန်စွာဖြင့်ဒါဖြင့်မမဆန်ခုအိတ်နေတာကအရင်ကမမတန်းအိတ်တဲ့အလေခန်းမှာဆိုပါတော့ဟုတ်ပါတယ်ရှင်ဘာဖြစ်လို့ပြောင်းလာရတာလဲပြောင်းရတာကတခြားမဟုတ်ပါဘူးရှင်ကျမအိတ်တဲ့ချင်းရင်ဖက်ခန်းကမိုးနဲ့နဲ့ယူလာပြီးရေတလျှောက်တစ်ပိုင်းပြုတ်ချနေလို့အဖေကြီးကရေတလျှောက်အစ်စ်လေးရမယ်အမိုးလည်းပြင်ရမယ်ဆိုတော့ကျမအလေခန်းကိုရွှေ့အိတ်ရတာပေါ့ရှင်အဲ့ဒါတလားလောက်ရှိပြီနော်ဟုတ်ပါတယ်ရှင်တလားကြော်ကြော်လောက်ရှိပါပြီပြောင်းလာခါစတော့ကတော့အဲ့ဒီလေးချွန်တံမကြားဘူးလား
မချားပါဘူးရှင်ဒီလေးချွန်တဲ့အကြောင်းကျမတတိတော်မေ့နေပါပြီနှုတ်ပေမဲ့မင်းညကကြားလိုက်ရတော့အရင်ကအမအကြောင်းတတိပြန်ရပြီးအတော့ကိုကြောက်မိပါတယ်ဒါနဲ့အချင်းစိတ်လည်းမရှိတော့လို့ဆက်မအိတ်တော့ပဲမိုးမြ мян လင်းပါစီတော့လို့ဒါဆုတောင်းနေမိတာပဲရှင်ဒီနောက်မိုးလင်းလင်းချင်း6နိုင်ခွဲယထာမိအောင်ပြေးပြီးဦးထင်ကျော်စီလာခဲ့တာပါပဲရှင်ဦးထင်ကျော်ဒီစေးတံကိုစေးတက်ထက်ကစပွဲပေါ်ရှိအရက်ပြံမိခွက်ကလေးကိုစူးဆိုင်ကြည့်ရှုခြင်းအတန်ကြာငြိမ်သက်လက်ရှိနေ၏ကိစ္စကတော့ဒီကနေ့တာပြီးရေးကြည့်လာတယ်ဒီမယ်မမြဆန်ကျုပ်တိရှင်တာကလေးတွေအများကြီးပဲကျုပ်နည်းနည်းလေးမှအချိန်ဖြုံးလို့မဖြစ်ဘူးဒီကနေ့ပဲတမိုင်းကိုကျုပ်တို့လာခဲ့မယ်တထက်မမြဆန်တို့အိမ်ကိုလာရင်ဘယ်လိုလာရတယ်လဲပြောပါဦးဘူတာကနေပြီးမြင်းလေးလေးစီးလာရင်အနောက်ဘက်ရွာကိုသွားတဲ့လမ်းတိုင်းလာပြီးတစ်ပင်အုပ်လေးတွေကြော်တော့ဆရာဝန်ကြီးဦးဘိုးတုံအိမ်လို့မင်းရင်ရောက်နိုင်ပါလေရှင်။ကျုပ်တို့လာတဲ့အချိန်မမဆက်ပထွေးနဲ့များတွေ့။ဦးထင်ကျော်ကိုပြောရအောင်မင်းဒီကနေ့သူ့အိမ်မှာရှိမယ်မဟုတ်ဘူး။မြို့ထဲကိုအလုပ်ကိစ္စတစ်ခုနဲ့သွားဖို့ရှိတယ်ပြောတယ်။ခါတိုင်းတော့ညနေလောက်မှပြန်ရောက်တတ်တာပဲ။အစင်တင်လိုက်လေဗျာ။တထက်အိမ်မှာတည်ပြင်လို့ဘာလို့ရှိသေးသလဲ။သမင်းချက်တဲ့မိမကြီးတယောက်တော့ရှိတယ်။နှုတ်ပေမဲ့သူ့ကိုတော့အိမ်မှာမရှိအောင်တနည်းနည်းနဲ့ကျမခိုင်းထားပါမယ်။နေရာကြပြီနေရာကြပြီ။ဘယ်လိုလဲပြုတ်ကုန်တယ်မောင်ခမားလိုက်မယ်မဟုတ်လား။လိုက်နိုင်ပါလေဗျာ။ကဲဒီတော့မမဆန်းကျုပ်တို့နှစ်ယောက်စလုံးပဲလာခဲ့မယ်။မမဆန်းပြန်ပြီးတော့အိမ်ကနေပြီးကျုပ်တို့ကိုစောင့်နေ။သမင်းစားပြီး12နာရီလောက်ဟိုကိုအရောက်ကျုပ်တို့လာခဲ့မယ်။ကောင်းပါပြီရှင်ကျမညွှန်နေပါမယ်။ထို့နောက်မမဆန်းဒီဦးကောင်းကိုပိုးပွားအနက်ကလေးဖြစ်ခတ်အုပ်အုပ်ချုံကအခန်းထဲမှထွက်သွားလေသည်မမြဆန်းထွက်သွားတော့ကဦးထင်ကျော်ဒီစေးတံကိုမင်းကြီးဖွာရှိုက်ကမိခိုးများကိုမှုတ်ထုတ်လဲရှိနေ၏ဘဲနေလေးပြုတ်ကိုတင်မောင်းသူ့မမြတန်းတည်တဲ့ညကလေးချွန်တန်းလိုလိုအတန်တန်ကြားရတယ်အဲ့ဒါလိုကြားရပြီးတဲ့နောက်ဘာတန်ရမမရှိဘဲနဲ့ဆယ်မိနစ်လောက်အတွင်းမှာတည်သွားတယ်မတည်ခင်ပါဆက်ကကြာကြာကြီးကြာကြာကြီးနဲ့အပြောက်တွေနဲလို့ပြောသွားတယ်ကဲဒီတော့ခမရပဲလို့ထင်တယ်လေချွန်တန်းဆိုတာကအပြင်ကတယောက်ယောက်ချွန်တာရင်လဲဖြစ်နိုင်တာပေါ့ဒါဖြင့်ကြာကြာကြီးအပြောက်တွေနဲ့ဆိုတာကဟောဗျာဒါလဲတေခါနီးမှာမိန်းကလေးကသူ့မျက်စိတည်းမြင်တာခရောင်ချောက်ချာပြောရတာလဲဖြစ်နိုင်တာပဲစဉ်းစားဖို့အချက်တွေပေါ့ဗျာသူ့အမတေးတဲ့ညကကြားရတယ်ဆိုတော့လေချွန်တန်းကိုသူကိုယ်တိုင်မနေ့ညကကြားရတော့မကြောက်ပဲရှိပါမလားကိုတင်မောင်းပြီးတော့အခုအိတ်နေတဲ့အခန်းကလည်းသူ့အမမမြတန်းတည်သွားတဲ့အခန်းချင်းရင်ဘက်ကမိုးရွံနေလို့အိမ်ပြင်းနေတော့မမြတန်းအခန်းကိုသူ့ပြောင်းအိတ်ရတယ်တဲ့အင်းလေဟိုရောက်တော့သူတို့အိမ်အင်းဒီထားကျုပ်တို့ပို့ပြီးအကဲခတ်နိုင်တာပေါ့အဖိုးကြီးနဲ့မတွေ့ပါစေနဲ့လို့သာဆုတောင်းရတော့တာပဲ gain ထမင်းစားပြီးကျုပ်တို့သွားကြတာပေါ့စင်နိုင်မိနစ်40မှာရထားတစ်စင်းရှိတယ်ကဲကိုတင်ပေါင်းကျုပ်ပြင်ခဏသွားလိုက်ဦးမယ်မကြပါဘူးဗျာတနိုင်လောက်ပါသမင်းစားချိန်ပြီးကြုတ်ပြန်လာပါမယ်ဦးထင်ကျော်ဒီ10နာရီမထိုးမီလောက်တွင်အိမ်တို့ပြန်ရောက်လာ၏ဘယ်မှသွားနေတာလဲဆရာကြီးဆရာဝန်အတင်းတက်ရောက်ခဲ့တယ်ခမညာဘာဖြစ်လို့လဲနေမကောင်းလို့လားမဟုတ်ပါဘူးဗျာဥပိုးတုံနဲ့တွေ့ချင်လို့ပါဘာဗျာဥပိုးတုံဟုတ်လားဟုတ်တာပေါ့ဗျာနှုတ်ပေမဲ့လူတော့မတွေ့ခဲ့ရပါဘူးတပ်ပုံပဲတွေ့ခဲ့ရတယ်အရက်က6ပေကျော်မလားမသိဘူးကိုလုံးကိုခန့်ကြီးကြီးမျက်နှာပေါက်ဆူဆူစပင်ကောက်ကောက်အင်မတန်ခွန်အားပလနဲ့ပြည့်စုံမဲ့လူတယောက်ပဲပြုမမြဆန်ပြောတဲ့အတိုင်းအင်မတန်ခက်ထန်ကြမ်းတမ်းနေဆိုတာကသူ့မျက်နှာကတက်တည်ခံနေတာပဲဒီလိုအပြကိုတင်မောင်ရဲ့လူတယောက်ကြောင့်စုံစမ်းတော့မယ်ဆိုရင်သူ့အင်္ကာရုပ်ကိုပထမကြည့်ပြီးအကဲခတ်ဖို့လိုတယ်ကဲလာဗျာထမင်းစားကြရအောင်ထမင်းစားရင်ပြောကြတာပေါ့ထို့နောက်ကျွန်တော်တို့လည်းနနက်စာစားတော့ကြလေသည်ကျွန်တော်တို့ဒီ10နာရီမိနစ်40ရထားနဲ့တမိုင်းတို့လိုက်ခဲ့ကြ၏ဘူတာယုံတင်မြင်းလဲတစီငား၍မှမြဆန်းပြုတ်ခဲ့သည့်တိုင်အနောက်ဘက်ရွာတို့သွားသည့်ရွာလန်းတိုင်းလာခဲ့ပြီးနောက်တစ်ပင်အုပ်ကလေးရှိရာကွက်လက်ကိုကျော်ခဲ့ကြ၏ထိုနေရာ၌ဝဲရနှစ်ဖက်တွင်တဲအိမ်ငယ်ကလေးများကိုတွေ့ရသည့်ဖြင့်မင်းများစုံစမ်းရာနှစ်ဖာလုံးခန့်သွားမိသောအခါဆရာဝန်ကြီးဦးဘိုးတုံအိမ်သို့ရောက်ခဲ့လေသည်ထိုချိန်အင်ကြီးဤရှေ့ချံဝင်းအတွင်းမျက်နှာစာတွင်မိမတယောက်လမ်းလျှောက်နေသည်ကိုမြင်ရလေသည်ခြံထဲမှလမ်းလျှောက်နေတာမှမျက်စံမဟုတ်လားဗျာကိုတင်မောင်ဟုတ်တာပေါ့ဗျာကျွန်တော်တို့ဒီမြင်းလဲမောင်းတမအားမြင်းလဲခပီးပြီးနောက်ခြံထဲတို့ဝင်ခဲ့ရာကျွန်တော်တို့အားစိတ်အားထက်သန်စွာစီးကျွနေသောမှမျက်စံကိုတွေ့ရလေသည်က
这马片古镇角路，喇嘛喇叭们拉路，鸟来呀来先。มันลาไปหนีบามลามามาซะเองกายเจ้ารู้เชิงกงคันนี้ลมไม่ผิดบุเองแท้ก็วิ่งจีจ่ายเอาเองแท้ดูมาเวมีอุทิศจอดีเองเชื่อมยักษ์เข็มบ่อเรื่องแต่เขาหน้าเขาเนี่ยเสียนใจชอบกาเองจีเองเชนี่กูอาเก้ขั้นเลยสิเองจีมาเชี่ยวหน้าท่าเองจีผิดอยู่มามาซันเปลี่ยนได้อภัยเท่าแรงได้อีน่าด้วยแต่สุดท้ายสิเนี่ยโตอาขันต้องขันกูมีอะไรดีเองเชื่อผัดด้วยมีขันก็เลยสิอยู่ฉันจะยอมในการเลิกกับชงเป้าสิเลยดีอุทิศจอดีชงเป้ามีอะไรเองจีน่าไปไปกูแต่ขนาดแรงยังจีเลยบีน่าเองกูเชื่อไปกับพี่เนี่ยล่าสุดเลยตัวเชื่อเรื่องนี้ล่ะก็เลยลูกพามาเลยมั้งสิบุเก๋มาเมื่อสันอาการนี้กูจู่ๆจีจ่ายเอาเองอบอุ่นที่ตัวยาวจ้าหรอกค่ะจะเข่งกับมาเมื่อสันนี่เคยดีสุดโตเชื่อไปกับกูเป็นเอาคันมาสังอาเป็นนักสังอาเป็นแค่เจ้าเวียนอยู่เอาคันเทือนเต้าเอกเดินตลอดเนี่ยเอ็งทำบริบูรณ์กันเองได้สิบเลยจู่ๆแต่คู่บ่อนนี้ไม่มาเวียนอินจีมีเนี่ยทำไมมีหลานท่าที่กูตัวใหญ่เอ็งเข้ามือมาตัวเชื่อความท่าที่มันจะบ้าอาชาอาจจะสีหูยมันมียาเจ้ามาชาทุบยมยาเข็นท่าอยู่ใครมาตัดเดินหายในยามาเล่เสียผิวยาตัดท่ายาถ้ามันตัดเล่นเช่นไม่ชิดเพี้ยข้าวาวาพี่นี่เลยบีทุนเอาจนเราดูเลยมามยาสันไล่ชินในทางโตอาคันเทโตเวงแค่ใจทุกคันเทไหนมามยาสันไอโตจงกระเด็นตะลุสาเชนเอาก้องโอเน่ไออยากเห็นออกมาแต่ยังสวยชินในอีกระเด็นเน่เนี่ยในเชิงสายประเด็นอัลลาเป็นน้องมันเด้งของชีวิตแต่หน้าขาจบเย็นอัลลาสีก้องไรสีปองดาบุญยามาตุเนียเนี่ยดูเนตาลจ้าชินในอีแต่กาบเอาเน่มันนี่มาเวดเวงในยานายกระทาโตจะเปลี่ยนตะลุงอันนี้ไหนกระทันตะลุงสีสบายบ่ด้วยมักจะเส้นตรงเลยอ่อนเนี่ยแต่เรื่องห้องยาโก้แต่ยังสวัสดิ์ท่าเลยดีอุทิศจดีกระทันตรงบ่ด้วยทางกาจำเป็นยันในเจเน่อาการในยามยาโก้บ้าอาจารย์ยามยาจิ้วเลยสิมามยาสั่งไปทุยเสาร์วันที่ไอ้ดอกขันไปมาในยามโก้เชื่อมากองยันที่จิ้วเลยสิอาจารย์ก็อันนี้ดีที่ยาดอกในยามยาโก้มันไม่รู้พี่จิ้วเลยสิเลยดีทุกหน้าอาการที่เขาบอกมาต่อเองเนี่ยนะเบ้ปูน้ากูมาแม่ฉันยากุลก้าวอาการท้องยากุลก้าวจีชูเลยดีอาการกูด้วยมาต่อเข้าไปถามมิสุบะก็มีดีจันดูมีมาเวนนายเบ้ก้าวสวรรค์ลงชงเลยดีอุทิศจดีนิยามาท่ากาอาการเป็นโน้ตทวีปิวิมามามีสันไอโตเตียวเอกเรียนเชียงพัตตุแลนจีไหลอีทุนิยานัยจูดชาวดีนิยานเนี่ยกันยูอพอมาเอาตัวใหญ่ๆจ้าเลยสิยาจูโก้สวยเองอพยานายเล่าท่าที่ละกันบุกลีมามามยาสันเขาหน้าเบื่อเองแต่ละตาชินีทีจูก้าพาลูกตาเลยมามยาสันเอาเธอมีบุกขันได้มาทำไมฉันจะไม่จีกูโคเรจูบ้าอุทิศจดีจูโก้ขัดเด่นสวยเลยตัวโตมีดีข้าวหลังแต่เนี่ยปอมลาจีจะมาเรื่องมาตัวนั่นลูกข้าวหลังกูพิทาบาร์เลยเช่นจะนอนดีอพอดูมอจีเลยยาโจซามาในยามบัดด้วยตลอดมาเป็นเลขาชีอพอกลิตคู่ด้วยดูเวนตัวที่กูมีอายุโจก้าเสียจีขังกูเวนตัวด้วยล่ะฮาวเดชินเพเปจีก็เลยทำเป็นชัดแต่ไม่มาจีกูขอเชิญตุเบก้าโจซากูสวยลอยอย่างสบีทีเป้ขังกูโจซาในสถานีตัวอ๋ออาต้องอยู่ดีด้วยล่ะมาพิจารณาว่าเช่นเบก็พิจารณาเราจะลาบับบีถ้าพี่ดีจูกูบ้ามาต้องมาชาร์ลบุบฮาวบาร์เช่นทุนเอาจนเราดูเลยมามีอาสันเนี่ยดูเสาร์วันจีอุโบสถขันประตูกู้เข้าใจอาคันนี่บ่เนี่ยอายุเอ๋สามามามีอาสันอาคันเนี่ยถ้าดูทั้งมีผิวเย่เดี๋ยวอีกเดือนตะลุ่นเนี่ยกระเด็นกางยิ้มไปด้วยสบายสิตะลุ่นสิเย่สาวน้อยตัวเนี่ยสกุลมีเดินสาวหอมยาดีพยูพยเย่พี่เจริญสินเนี่ยสบายบ่เลยยินนั่นสิทุนจามีลงเลสเวมีตะลุ่นเต็มท้ายอุทิศจดีมีเอาตัวชีโตสาวยามาส่งเทียมยาโกอัตันจานันจีมาเอ็นเอาด้วยอัลยาต้องทำการเฉลี่ยจับโปเกตุโตอัลยาตคู่ชีวีอัพยาด้วยกุญชอตคู่ลูกาเต็นจีชอจีส่วนนั้นยังอัชชาจูดช่องตัดท้ายกระเทียนเชียงบัดด้วยตันเตตัดลงชีวีเตตับบอดด้วยตันบักแกมยาตชัดเต็นท้ายอุทิศจดีตันบักแกมยาโกยูบิเลนันยูจีบีน้าวนวลโนเทเรคนนั้นดูเดนี่บ่าวมามีอาสันว่าอีมาจะมีอาหมวยด่ะล่ะมาหมวยบ่าวเช่นเราไปไปฉันเนี่ยมาเนี่ยเนี่ยจะติดลีเวชีบาร์เลยตัวกูว่าลุท่าด่ะล่ะ
จะติดลีกอดอเหล่าอินเนทาบีตะคาตะคามาเผจีกาตันจูเนจีบีลั่นชอดตะบาเรหมยอกลีกอดอเงเลงเงเตลุดีไดเมนหลွတ်ทาบาเรကောင်းရင်ဖက်နေရန်တွင်ဆရာဝန်ဝယ်စားဝတ်ထားသောလူတယောက်၏ကိုယ်တပိုင်ဆက်နလမတပ်ပုံတပုံချိတ်ထားရာစပင်ကောက်ကောက်နှာရောင်ကောက်ကောက်နှက်ခမ်းမွေးကောင်းကောင်းဖြစ်၍ရုတ်တရက်ကြည့်ုံများနှင့်ပင်ခတ်ထန်ခြင်းဒေါရကြီးခြင်းလက္ခဏာတွင်ပင်များပေါ်လွင်လျက်ရှိ၏ဒီပုံကအဖေကြီးတပ်ပုံလားဟုတ်ပါတယ်ရှင်အရက်ဘလောက်မြင့်တယ်လဲ6ပေလောက်မြင့်ပါလိမ့်မယ်ကိုလုံးကြီးကလည်းကြီးတော့ခွန်အားဘလားနဲ့ပြည့်စုံပြီးအားကြီးသလောက်ဒေါရကြီးတဲ့လူပါပဲရှင်နမမနေတော့ကကချင်ကြီးတယောက်နဲ့စကားများပြီးကချင်ကြီးကိုကင်ပေါက်တာအမှုမဖြစ်အောင်ငွေ300ကျပ်တိတ်တိတ်ယောကြီးပေးလိုက်ရတယ်ရှင်။ဦးထင်ကျော်ဒီကြာပုတ်ကဲ့သို့အရာကလေးကိုကင်ကြည့်ပြီးနောက်ကွင်းလျှောတက်ထားသည့်ကျိုးစာကိုတစ်ချိန်နှစ်ချိန်မြှောက်ရှော့ကြည့်တင်းချီပြုလုပ်ကြည့်၏။ပကံပြားတင်ထားသည့်တက်တာနောက်ဘက်တွင်နှစ်ရံမှကျိုးတစ်ချောင်းကျလေရှိရာကျိုးမှာမှမြဆန်းဖတ်မှကျိုးနှင့်အပေါင်ငယ်တွင်မှယူ၍ဆက်ထားသည့်ကိုတွေ့ရ၏။သူကျိုးစာများစုံသောနေရာမှဆက်၍ထားသောကျိုးတစ်ချောင်းသည်တန်တက်တိုင်းနဘေးမှချမ်းပြင်ကိုဖောက်ထားသည့်အပေါက်တွင်းသို့ဆင်းသွားလေသည်ဒီကျိုးစာကမမြဆန်ခန်းထဲကကျိုးနဲ့ဆက်ထားတယ်နော်ဟုတ်ကဲ့ဆက်ထားပါတယ်အဲ့ဒါလို့ဆက်ထားတဲ့နေရာကကျိုးစာကတန်တက်တာဘေးမှရှိတဲ့ကျမ်းပေါက်ကနေပြီးမိဘခန်းနဲ့တွေ့ထားပါတယ်ထမင်းချက်တဲ့အမေဦးကြီးကိုအဖေကြီးခေါ်နိုင်အောင်ကျမလည်းခေါ်နိုင်အောင်လှုပ်ထားတာပါပဲအခုတော့မိဖို့ခန်းထဲမှာလူခေါ်တဲ့ဘဲမရှိတော့ဘူးနော်ဟုတ်ကဲ့မရှိတော့ပါဘူးအရင်ကရှိသလားဘယ်တော့ကဖြုတ်ထားသလဲကြာပါပြီရှင်အမဆုံးတဲ့နောက်မှဖြုတ်ထားလိုက်တာပါအမဆုံးတာတောင်အခုတစ်နှစ်ကျော်ကျော်ရှိသွားပြီနေပါဦးတန်သက်တာထဲမှာဘာရှိသလဲငွေနဲ့အဖေကြီးရဲ့စာချုပ်စာတမ်းတွေပဲရှိပါတယ်ဦးထင်ကျော်ဒီအိမ်ထင်ရမှကြာနေတော့ကျိုးစားတော့ကြည့်၍လက်ကန်တက်သားဘူးလေးကိုတစ်ချက်နှစ်ချက်ဆွဲကြည့်သည်ဤသို့ဆွဲခြင်းဖြင့်ကျမ်းပေါင်းမှအင်းရောက်ထက်မိဘခန်းတို့ဆက်တွေ့ထားသည့်ကျိုးစားမှာတင်း၍သွားတော်လေမိသည့်တန်ကိုမြမကြားရချေအမရှိတော့ကတော့ဒီကျိုးကိုတစ်ခါတစ်ခါအသုံးပြုဖူးပါတယ်ရှင်နှုတ်ပေမဲ့အမဆုံးတဲ့နောက်တော့ကျမအသုံးမပြုတော့ပါဘူးအမေကြီးကိုခေါ်ဆရာရှိရင်ကျမကိုယ်တိုင်အောက်ထပ်ဆင်းပြီးခေါ်လိုက်တာပါပဲအဖေကြီးကအသုံးမပြုဘူးလားသူလည်းအသုံးမပြုတော့ပါဘူးရှင်ခေါ်ဆရာရှိရင်ကျမပဲခေါ်ပေးရတယ်။ဒါနဲ့ဘာမှအသုံးမကျတော့ဘူးဆိုပြီးမိဖို့ခန်းထဲကဘဲကိုဖြုတ်ပြစ်လိုက်တာပါပဲ။ကဲတော်တော့ပါပြီ။မမဆန်းအိတ်တဲ့ခန်းဖက်သွားကြစို့။ကျွန်တော်တို့ဒီဆရာဝန်ကြီးအခန်းတကားကိုမူလတိုင်းအตาပြန်၍စိတ်ခဲ့ပြီးနောက်မမဆန်းအိတ်တော်ခန်းဖက်သို့ပြန်၍ကူးခဲ့ကြ၏။အခန်းထဲသို့ရောက်တော့ကဦးထင်ကျော်ဒီမမဆန်းအားကလထန်သလုံးပေါ်တွင်ထိုင်စီပြီးနောက်မမဆန်းရဲ့ကိစ္စကကျို့တို့အိမ်မှာပြောတော့ကဘာမှအရင်ကြီးသလိုနဲ့အခုအိမ်ရောက်လာတော့ကျို့ထင်တာထက်တောင်ပိုပြီးရေးကြည့်လာပြီဒီတော့ကျို့ပြောတာကိုနားထောင်ရမယ်ကျို့ပြောတဲ့အတိုင်းတည်တည်ကြကြလုပ်ရမယ်ကျို့ကိုယုံကြည်စိတ်ချတယ်မဟုတ်လားယုံကြည်ပါတယ်ရှင်စိတ်ချပါတယ်ကျမကိစ္စကိုဆောင်ရွက်ပေးဖို့ဦးထင်ကျော်ကိုလုံးဝပုံအပ်ပါတယ်ကဲဒါဖြင့်ဒီလိုလုပ်ရလိမ့်မယ်ဒီကနေ့ညနေအဖေကြီးပြန်ရောက်လာတဲ့အခါမမဆန်းကခေါင်းကိုက်ချင်းရောင်ဆောင်ပြီးအခန်းထဲမှာနေခေါင်းကိုက်တဲ့ကြောင်ထမင်းချက်တဲ့မိမကြီးကိုလည်းပြောထားဒီနောက်အဖိုးကြီးအိပ်ပြောတဲ့အချိန်ကျတော့ချင်းဘက်ကပရင်ပေါက်ကိုဖွင့်ထားပြီးဟော့ဒီစပွဲတင်မှန်ရင်ကိုစပွဲလေးပေါ်တင်ပြီးထားရမယ်မိစာကိုခမ်းမြင့်မြင့်မြင့်ထားပြီးလင်းအောင်လှုပ်ထားနှုတ်မအဝေးကြီးကမြင်နိုင်မယ်ညအိတ်ခါနီးမှလုံတော့စောစောမလုံနဲ့ပြီးတော့ဝရန္ဒာကမိရင်ကိုတော့မှိန်နှံတည်းမှမှိန်မှိန်ထွန်းထားရမယ်ကျုပ်ပြောတာနားလည်ပြီမဟုတ်လားကောင်းပါပြီရှင်စိတ်ချပါဦးထင်ကျော်ဒီပရင်ပေါက်တဲတဲမှနေ၍အတန်ငယ်ဝေးတော့အိမ်တိမ်ကိုလှက်ညွှန်းညွှန်ပြပြီးနောက်နေပါဦးဒီကနေပြီးမြင်ရတဲ့ဟိုအိမ်မြင့်မြင့်ကြီးကဘုရုအိမ်လေလူမရှိပါဘူးရှင်အရင်ကဥရရကလားတွေနေရတာအခုတော့အိမ်ကားမရဘူးဆိုထင်ပါရဲ့နေရာကျလိုက်လိဗျာပရင်ပေါက်ကိုဖွင့်ပြီးအဲ့ဒါလိုမီးထွန်းပြီးတဲ့နောက်ညာရီဖို့ဝစားနဲ့လိုရမယ်ရပစ္စည်းလေးနည်းနည်းပပယူပြီးမမဆန်မူလာအိတ်ခဲ့တဲ့ခန်းဘက်ကိုအသာပြောင်းနေရမယ်။ဟိုဘက်ခန်းမှာအိတ်လို့ရရမဟုတ်လား။ရပါတယ်ရှင်ကောင်းကောင်းရပါတယ်။ကျန်တဲ့လုပ်တွေတော့ကျုပ်တို့လုပ်မယ်မမဆန်။မိရင်ကမိရောင်ကိုမြင်တာနဲ့တပြိုင်နက်ကျုပ်တို့လာခဲ့မယ်။ဘာမှမကြောက်နဲ့အေးအေးဆေးဆေးပြပြရီးရီးသာလုပ်။တစိမ့်မေးပြစီရင်ဥထင်ကျော်တို့လာပြီးဘာလုပ်ကြမှာလဲ။မမဆန်မင်းညကအိတ်တဲ့ခန်းထဲမှာဒီကနေ့ညကျုပ်တို့အိတ်မယ်လေ
ဒီလိုအိပ်ရင်မမဆံမင်းညကကြားရတယ်ဆိုတဲ့လေချွန်တန်ကိုနားထောင်ဝင်ဒါနဲ့ဦးထင်ကျော်တို့မပြန်ခင်ကျမအမဘာကြောင့်တရားရတယ်ဆိုတဲ့အကြောင်းလေးများစကားမဆုံးမီဦးထင်ကျော်ကဖြတ်၍ကြောက်လို့တရားတာမှန်ပဲဘာကိုကြောက်တယ်လဲဆိုတာအခုတော့ကြုံမပြောနိုင်သေးဘူးပြီးတော့တခုရှိတာကမသေးချရင်ဘတော်မှထင်ချင်းနဲ့မပြောချင်ဘူးပြောလဲပြောလို့မရှိဘူးကဲမမဆံကျုပ်တို့ကိုတွေ့ရင်အာလုံးကျုပ်တို့ကြံနေပြက်ကုန်မယ်ကျမအဖြစ်တိတ်ကြောက်တာပဲရှင်ဘာများဖြစ်မလဲဆိုတာတွေးတွေးပြီးဘာမှမဖြစ်နိုင်ပါဘူးဗျာကျုပ်တို့ရှိပါတယ်ကျုပ်တို့ပြောတဲ့အတိုင်းဒါကောင်းအေးအေးနဲ့တည်တည်ကြပ်ကြပ်လုပ်ပြီးတော့မမဆံခန်းခန်းမီးမြင်တာနဲ့တပြိုင်နက်ကျုပ်တို့လာခဲ့မယ်ဘာမှမကြောက်နဲ့စိတ်သာချကျွန်တော်တို့ဒီအိမ်ကြီးမှထွက်ခဲ့၍မျက်နှာစာဘက်ခြံစည်းရိုးကိုကြော်ပြီးနောက်အတန်ငယ်ရှောက်မိတော့ကမြင်းလဲဆိုင်တီနေရာသို့ရောက်လာလေ၏ထိုနေရာတွင်မြင်းလဲလေးများမရှိသဖြင့်ဆက်ဆက်လျှောက်လာရာပေ300ခန့်ရှောက်မိတော့ကလမ်း၏လဝဲဖက်ကုန်းကြကြနေရာလေးတစ်ခုပေါ်တွင်ထီထီကြီးရှိနေသည့်အိမ်ဟောင်းကြီးစလုံးဤသို့ရောက်လာကြ၏ကဲကိုတင်မောင်မမဆန့်ပရင်ပေါက်ကနေပြီးမြင်ရတဲ့အိမ်ဟာဒီအိမ်ကြလူရှိပုံမပေါ်ဘူးလာဗျာအထဲဝင်ကြည့်ကြရအောင်ကျွန်တော်တို့ဒီအိမ်ထဲတို့ဝင်ကြည့်ရအိမ်မှာနှစ်ထပ်အိမ်တစ်လုံးဖြစ်၍တစ်ဖက်တစ်ချက်နေရာမှာအချို့ပြင်ချက်များပင်ပြုတ်ကျလည်းရှိနေ၏အပေါ်ထပ်တို့သက်သောလှေကားမှာအလွန်မတ်ဆောက်လျက်လှေကားလက်ရံမှာအချို့နေရာတွင်ကျိုးပဲ့နေ၏အောက်ဆုံးလှေကားသုံးထည့်ပြုတ်ထွက်နေသည့်ဖြင့်အပေါ်ထပ်တို့ခဲရင်စွာတက်ကြရ၏အပေါ်ထပ်တို့ရောက်၍လက်ဝဲဘက်ပရင်ပေါက်တစ်ခုကိုဖွင့်ကြည့်တော့ကဆရာဝန်ကြီးဥပိုးသုံးအိမ်မျက်နှာစာကိုကောင်းစွာမြင်ရလေသည်နေရာကျတယ်ဗျာကျုပ်တို့ဒီနေရာကနေပြီးကြည့်ရင်မမဆန်အချက်ပြမှာကိုကောင်းကောင်းကြည့်မြင်နိုင်တယ်ထိုအိမ်ကြီးမှထွက်ခဲ့ကြပြီးနောက်ကျွန်တော်တို့ဒီရှေ့တို့ရွာလမ်းတိုင်းလျှောက်ခဲ့ကြရာနှစ်ဖာလုံးခန့်လျှောက်မိတော့ကမြင်းလဲတစည်းကိုတွေ့တဲ့ဖြစ်ငှားရင်စီးနှင်းကတမိုင်းဘူတာတို့ရောက်ခဲ့ကြလေသည်ထိုညညစာစားတော့ပြီးနောက်ကျွန်တော်တို့ဒီတမိုင်းတို့သွားရန်ပြင်ဆင်လက်ရှိကြ၏ဦးထင်ကျော်ဒီသူ၏တနက်ကလေးကိုကျွန်တော်အားလှမ်းပေး၍ကဲကိုတင်မောင်ဒီဟာကလေးယူတာထားပြီတော့ဒီနေ့ညာကျုပ်တို့တွေ့ရမယ့်ရန်သူကဘယ်လိုရန်သူမျိုးလဲဆိုတာမသိသေးဘူးနှုတ်ပေမဲ့အရေးကြုံလို့အချင်းတန်းအချက်သေးရောက်ရင်တော့ဘာပဲဖြစ်ဖြစ်ပြစ်တာချလိုက်ကျုပ်ကတော့ဟောဒီတရေကျုံလုံးပါရင်တော့ပါပြီဦးထင်ကျော်ဒီသူ၏ထူထဲသောကုတ်အင်းကြီးတဲ့တွင်စေတံဘူးနှင့်တူလက်နှိတ်ဓမီကလေးကိုလည်းထိုးတွင်လိုက်၏ထို့နောက်ပလေယာရှီများကန်လေးရှိသောတတောင့်ထွားကန်ရှိသောတရေကျိတ်လုံးနှင့်မိုးကောင်အုတ်ထုပ်ကိုယူပြီးလင်ကျွန်တော်တို့လည်းဘူတာကြီးတို့လာခဲ့ကြ၏တမိုင်းဘူတာတို့ရောက်၍မြင်းလေးကလေးတစ်စီးကိုငှားပြီးလင်ရွာကလေးဖက်သို့သွားသည့်ရွာလန်းတစ်လျှောက်မောင်းနှင်ခဲ့ကြ၏လူမနေတော့အင်ကြီးနှင့်မနီမဝဲအရောက်တွင်မြင်းလဲကိုအခပေး၍လှော့လိုက်ပြီးနောက်ဦးထင်ကျော်ကလမ်းရင်အချဖတ်တို့မနီမဝေး၌မြင်ရသောမိခိုးရောင်တစ်ခုကိုညွန်ပြပြီးနောက်ကိုတင်မောင်ကြည်စမ်းပြို့မိရောင်မြင်ရတာလက်ဖိတ်ဆိုင်ကလေးများလားမသိဘူးဟုတ်တယ်လက်ဖိတ်ဆိုင်ကလေးဗျနေ့လေကအပြန်မှာကျွန်တော်မြင်ခဲ့တာပဲတာဖြစ်လားဗျခုနှစ်နာရီဆိုတော့အများကြီးစောသေးတယ်ဟိုကလက်ဖိတ်တောက်ရင်စောင့်ကြရအောင်ဤလိုဖြစ်ကျွန်တော်တို့ဒီလမ်းမေးရှိကလားလက်ဖိတ်ဆိုင်ကလေးတို့သွားရောက်ကလပေးတောင်ရင်စောင့်ဆိုင်လည်းရှိနေကြ၏ရှစ်နာရီထိုးပြီးနောက်ကျွန်တော်တို့ဒီလပေးဆိုင်မှထွက်ခဲ့၍လူရိပ်လူရောင်ကြီးကလမ်းတစ်ဖက်ရှိလူမနေသောအိမ်အိုကြီးတို့ကူးခဲ့ကြ၏အိမ်အတွင်းတို့အလဲဝင်နိုင်ကြတော့လေအပေါ်ထိုးတက်ရန်ကုန်မူအတော်ပင်ခဲရင်၍ဦးထင်ကျော်၏ဓမီလေးကြောင့်သာပြုတ်ကျနေသောလေကားထင်များကိုကျော်၍တက်ခဲ့လေသည်ကျွန်တော်တို့ဒီကျန်းကိုခတ်ဖောက်ဖောက်နင်း၍ပရင်ပေါက်ရှိရာသို့လာခဲ့ကြ၏ထို့နောက်ပရင်ပေါက်ကိုဖွင့်လိုက်ရာကိုက်150ခန့်ကွာတင်ရှိသည့်ဆရာဝန်ကြီးအိမ်ကိုမြင်ရ၏အချိန်မှာ7နာရီရှိပြီဖြစ်၍အရှိတ်ကောင်းခင်မှလှတချမ်းပဲ့ကလေးသည်ထွက်ပြူစားပြူလာ၏ဆရာဝန်ဥပိုးတုံဤတိုက်ကြီးမှာမှောင်နေမဲမဲရှိနေသဖြင့်မိတိလင်းရောင်ကိုမျှမမြင်ရခြင်းပရင်ပေါက်တွင်နှစ်ယောက်သားမတ်သက်ရရင်မတ်မြဆန်းတို့အိမ်ဘက်သို့စိတ်အားထက်တန်စွာကြီးစုဆောင်ဆိုင်လက်ရှိရာအချိန်အတော်ကြာမတ်တက်နေရသည့်အတွက်ညောင်းညာလာသည့်တွင်ချင်ကိုက်လိုက်သည့်အမျိုးမှလည်းပြောစရာမရှိပေ။အချိန်ညနဲ့လာသည့်နေ့မြပတ်ဝန်းကျင်သည်လည်းတိတ်ဆိတ်တီထက်တိတ်ဆိတ်လာရာရွာကလေးမှာအိမ်မောကျနေတကဲ့သို့ရှိတော်၏။ကျွန်တော်ဒီညမြင်လက်ပတ်နာရီကိုကြည့်ပြီးနောက်လေတံဖြင့်9နာရီထိုးဖို့15မိနစ်ရှိသေးတယ်ဗျ။ဘာမှမမြင်ရသေးဘူး။မြင်ရမှာပေါ့ဗျာ။မမြဆန်းကအင်မတန်ဖြက်လက်တဲ့မိန်းလေးပဲ။နေရာကျအောင်လှုပ်ထားပါလိမ့်မယ်။ဤသို့ဖြင့်ဆက်လက်ဆောင်ဆိုင်လက်ရှိရာ9:40တွင်မှောင်မဲသောအင်ကြီးလေလောက်မှ
မိယောင်တစ်ခုရုတ်တရက်ထွက်ပေါ်လာသည်ကိုတွေ့ရသည်ဖြင့်ကျွန်တော်လည်းဥထင်ကျော်၏လက်ကိုတစ်ချက်ဖြစ်လိုက်မိ၏ဟောမင်းမြင်ရပြီဗျမြင်လားဟုတ်တယ်ဗျမမျက်စမ်းမှန်ရင်ကမင်းရဲ့ဗျကဲလာသွားကြမယ်ကျွန်တော်တို့ဒီလူပြက်နေတော့အိမ်ပေါ်မှဆင်းခဲ့ပြီးနောက်မမျက်စမ်းတို့အိမ်ဖက်သို့လာခဲ့ကြ၏ဤသို့လာခဲ့ရ၌လူသွေးမိကိုစိုးတဖြစ်လူသွားလမ်းလေးမှပင်မလာဝင်ပဲလမ်းဘေးတစ်ပင်များနောက်မှကွယ်၍လာခဲ့ကြ၏အင်ကြီးရှိခြံစည်းရိုးသို့ရောက်တော့ကဦးထင်ကျော်သည်နေ့လယ်ကပင်ကြည်ထားခဲ့သောနေရာတစ်ခုမှတန်ဆူးကျိုးကိုကြော်၍ခြံထဲသို့ဝင်ခဲ့ကြ၏အင်ရှိမြက်ခဲအနီးသို့ရောက်၍ခြုံပုတ်တစ်ခုကိုကြော်မိပြုတော့ကတတောင်ခန့်မြင့်သောအကောင်တစ်ကောင်သည်ခြုံအောက်မှရုတ်ရက်ထွက်လာပြီးနောက်ကျွန်တော်၏လုံကြီးဆကိုဆွဲလိုက်ရာကျွန်တော်မှထိတ်လန့်၍ဟာကနေဖြစ်သွားကပစမအတံမထွက်မိစေရန်အတော်ပင်ကြိုးစား၍နေလိုက်ရ၏ထို့နောက်အကောင်လေးသည်လှေမြန်စွာခုန်ပေါက်သွားပြီးနောက်အခြားခြုံတစ်ခုနောက်တွင်ပျောက်ွယ်သွားလေသည်လန့်လိုက်တာဗျာခတ်တိုးတိုးဆရာကြီးခြံဝင်းနဲ့ကျုပ်တို့ရောက်နေပြီဆိုတာလဲတတိထောင်းမှပေါ့တစိုက်ကလေးပါဗျာအဖိုးကြီးကခြံထဲမှာကြက်တကလေးတစ်ကောင်ရဲ့မြောက်လေးတစ်ကောင်ရဲ့ထားတယ်ဆိုတာမမျှစံကအပြောသားပဲကျွန်တော်တို့ဒီတစ်ပင်မှောင်ရင်တစ်ခုကိုမိကိုကအင်ကြီးခြေရင်းဘက်သို့ကူးခဲ့ကြ၏ထို့နောက်နဘေးလေကားမှအင်ရှိဝရန်တာတို့တက်ခဲ့ရာအပေါ်ထပ်မှပိတ်ထားသောတကားမှာဦးထင်ကျော်ဒီနေ့လေကစီစဉ်ခဲ့တဲ့အချိန်စေယုံမြစီထားတီကိုတွေ့ရတဲ့ဖြင့်ကျွန်တော်တို့လည်းအတန်မကြအောင်ခြေကိုဖွားရင်နေကဝရန်တာတို့လျှောက်ခဲ့ကြ၏မမျှစံအိတ်သောလေခန်းမှလည်းတကားရွက်ကိုအသာသွုံယုံဖြင့်ပွင့်သွား၍အခန်းတွင်းသို့ဝင်ခဲ့ကြ၏အခန်းတွင်း၌ကမိသူများမရှိချေမမျှစံမှာခြေရင်းဖက်ခန်းတို့ရွှေ့ပြောင်းနေပြီဖြစ်ပေသည်ဦးထင်ကျော်ဒီတကားကိုအတွင်းမှဂလန့်ထိုးပိတ်ပြီးနောက်ပရင်ပေါက်ကိုလည်းပိတ်ခဲ့ပြီးလင်ကျွန်တော်တို့ဟာအထိမ့်မဲ့ပြထားသည့်မိအိမ်ကိုအခန်းလယ်ရှိလေးတောင်စွဲပေါ်တို့ရွှေ့၍တင်ထားလိုက်၏ထို့နောက်ကျွန်တော်တို့လည်းမိအိမ်အလင်းရောက်ရှိစဉ်အတွင်းတစ်ခန်းလုံးကိုကြည့်ရှုအကဲခတ်လက်ရှိရာအခန်းမှာနေ့လေကတွေ့ခဲ့သည့်အချိန်ခြေရာလက်ရာမပြတ်ရှိနေသည်ကိုတွေ့ရသည်ဖြင့်စပွဲတင်မိအိမ်ကိုမိငိမ့်လိုက်၏တိမ်လုံးမှာငိမ့်တက်လက်ရှိရာမမျှဆန်းခမ်းမတော်၎င်းဆရာဝန်ကြီးခမ်းမတော်၎င်းမိသည့်တန်းများမကြားရခြင်းပဝင်းချင်မှာအလွန်တိတ်ဆိတ်လက်ရှိပြီလေကျွန်တော်တို့မှာမတွေ့မမြင်ရသေးသောဘေးအန္တရာယ်တစ်ခုကိုစောင့်ဆိုင်းလက်ရှိနေကြ၏ဦးထင်ကျော်ဒီကျွန်တော်နာနာတို့ကဲ့၍တဲတဲမြတော့လေးတန်ကလေးဖြစ်နည်းနည်းကလေးမှအတံမပြုတ်နဲ့တော့ချုပ်ကနေဖြစ်သွားရင်ကျုပ်တို့အကြံပြတ်ပြီးသားပဲဦးထင်ကျော်ရဲ့အတံကိုကြားရသည်ဆိုရင်မြသာကျွန်တော်ကြားရ၏ကျုပ်တို့တညလုံးမီးမရှိပဲမှောင်ထဲမှာထိုင်ဆောင်နေရလိမ့်မယ်တနက်ကိုထုတ်ကင်တာရန်တော့ပြည့်ရှိတယ်ခမားကကလထိုင်ပေါ်ကထိုင်ကျုပ်ကတော့မမျှစံအိယာပေါ်မှာပဲနေမယ်ကျွန်တော်ကနားလေကြောင်းဖြစ်အထိုင်းမှတ်ပြလိုက်တိုးနဲ့ကျွန်တော်တို့ဒီအသက်ကိုမျှပြင်းပြင်းမရှိဝင်ပဲမမြင်ရတော့အန်ဒီကိုစောင့်ဆိုင်ကမှောင်ကြီးမဲမဲတဲ့တွင်မလုံမရှက်ရှိနေကြ၏အချိန်ဒီတရွေ့ရွေ့ကုန်လွန်လာရာဘူဒာယုံဖတ်စီမ12နှစ်တန်ကြောင်းခောက်တန်ကြ၏သို့သောဆက်လက်စောင့်ဆိုင်ရပေဦးမည်ဆရာဝန်ကြီးအခန်းဖက်မှသူ၏အတန်ကိုတစုံတရာမကြားတော့လဲ12နှစ်ထိုးပြီးနောက်အတန်ကြတော့ကတနေ့ထိုးတန်ကြ၏သို့သောကျွန်တော်တို့၏အလုပ်ကဆုံးခန်းမတိုင်သေးပေဆက်လက်စောင့်ဆိုင်းရပေဦးမည်ဤသို့ဖြင့်အချိန်တည်းတရွေ့ရွေ့ကုန်လွန်လာခဲ့ရာ2နှစ်ခွဲပြီးနောက်အတန်ကြတော့ကလောကရတစ်ခုလုံးအိပ်ပျော်နေတကယ်တော့မိသည့်အတန်ကိုမျှမကြားဘဲတိတ်ဆိတ်လုံးမကတိတ်ဆိတ်ငြိမ်တက်လဲရှိနေ၏ကျွန်တော်မှလည်းအသက်ကိုမျှပြင်းပြင်းမရှူဝင့်အောင်ရှိနေ၏တို့ရှိစဉ်တက္ကနာမျှကြတော့ကဆရာဝန်ကြီးအခန်းဖက်မှ၆ခန်းအတန်တန်ကိုကြားရပြီလေရေနံစီမီးခွက်တစ်ခုကိုထွန်းသည့်အခါထွက်လာသည့်အနံ့မျိုးကဲ့သို့အနံ့တစ်ခုရလာ၏ကျန်းကိုခြေဖို့၍နင်းသောအတန်မျိုးကဲ့သို့အတန်တန်ကိုလည်းကြားလိုက်ရ၏ထို့နောက်နိုင်ဝက်ခန့်အကြတွင်ရေနွေးကြရားတစ်ခုမှယေစုတစ်ဖြစ်ထွက်လာသောအတန်မျိုးကဲ့သို့အတန်တန်ကြားလိုက်ရ၏ထုတ်ခနာ၌ဦးထင်ကျော်သည်ကျွန်တော်အားတစုံတရာအချက်မပေးဘဲမမျှစံအိတ်တော့ကတဲ့နဘေးမှလူကိုခေါင်းလောင်းတက်ထားခဲ့ဘူးသည်ဆိုသောကျိုးစီတို့သူဤကြိမ်လုံးဖြင့်ဖြန်ခနဲ့ဖြန်ခနဲ့နှစ်ကြိမ်သုံးကြိမ်များပြင်းထန်စွာဆက်ရိုက်ရိုက်လိုက်၏ကိုတင်မောင်ကိုတင်မောင်မြင်လိုက်သလားသို့သောမိသည့်ရာကိုမျှကျွန်တော်မမြင်ရချေဦးထင်ကျော်သည်စပွဲတင်မှိုင်းကိုမီးထွန်းရန်မီးချစ်ချစ်လိုက်၏တို့ရှိစဉ်လေချွန်တန်တန်ကိုကွဲကွဲပြပြကျွန်တော်ကြားလိုက်ရလေသည်ဦးထင်ကျော်ဒီသူ၏တရေလုံးဖြင့်ခေါင်းလောင်းကျိုးကိုရိုက်လိုက်တော့လေမိသည့်ရောက်ကိုမြရိုက်သည်ဟုကျွန်တော်မသိချေသူ၏မျက်နှာမှာအထိတ်တလန့်ဖြစ်နေရန်ရှိလေသည်ထို့ချိန်၌ကျွန်တော်တို့သည်ဆရာဝန်ကြီးအခန်းမှလူတယောက်၏ကြောင်းမဖွဲကောင်းသောအော်တန်တစ်ခုကိုကြားလိုက်ရလျာ
အတမငယ်တန်ပါအောင်ဆူးရှာပြီလင်တိတ်ဆိတ်ညင်သက်သောပတ်ဝန်းကျင်လေတုကိုဖောက်ခွဲထွက်သွားတဲ့ကဲ့သို့ရှိတော်၏ဘာတန်လည်းမသိဘူးဘာတန်ရမလဲဗျာကျုပ်တို့အလုပ်လုပ်ပြီးပြီဆိုတဲ့အတန်ပေါ့ကဲ့ကိုတင်မောင်းတက်နဲ့မြဲမြဲကင်ထားနော်ကျုပ်တို့ဟိုဘက်ခံတော့ကြမယ်လာဗျာမြဲမြဲဦးထင်ကျော်ဒီစပွဲတင်မိရင်ကိုထုံးရယူခဲ့ပြီလင်ကျွန်တော်တို့လည်းဆရာကြီးခန့်ဘတ်တို့လာခဲ့ကြ၏သူသည်တကားလက်ကန်ကိုလှည့်ဖွင့်၍ရှေ့မှဝင်သွားရာကျွန်တော်လဲ၎င်းနောက်မှလိုက်ပါသွားလေသည်ဦးထင်ကျော်သည်လက်ထဲမှမိရင်ကိုတကားနှိရှိစပွဲပေါ်သို့ချလိုက်၏ကျွန်တော်တို့မြင်ရသောမြင်ကွင်းကအလွန်ကြောက်မက်ဖွယ်ကောင်း၍တသက်တွင်တစ်ချိန်မြင်ရရန်ခင်းသောမြင်ကွင်းဖြစ်၏စပွဲပေါ်တွင်နှိခင်းကတွေ့ခဲ့ရသောကြားမျက်လုံးမိရင်သည်တဝက်ခန့်မြပွင့်လိုက်ရှိရာမိယောင်သည်ဆရာဝန်ကြီးဦးဘိုးတုံ၏မျက်နှာစီသို့ထိုးထွက်လက်ရှိ၏သူသည်ညဝင်းအင်ဂျီရှိကြီးကိုဝတ်ထား၍တကားပွင့်လည်ရှိသောတန်တက်တာရှိရှိကလထန်တလုံးပေါ်တွင်ခတ်မိမိထိုင်လည်ရှိရာသူ၏လက်ဘေး၌ကအဝါရောင်ပေါ်တွင်အညိုပြောက်များရိုက်ထားသည့်လက်စည်းပဝါတစ်ထည့်ကိုပတ်ထားတဲ့ကဲ့သို့ရှိနေသည်ကိုမြင်ရ၏သို့သောလက်စည်းကမဟုတ်ချေဦးထင်ကျော်သည်လက်နှင့်တမိဖြင့်ထိုးကြည့်လိုက်၏မွေးပြမွေးအနာမကနဲ့မျိုးကတည်းမောင်းနောက်ဆုံးကြာကြာကြီးဆိုတာဒါပဲမမြတမ်းမြင်လိုက်ရတဲ့ကြာကြာကြီးဆိုတာဒီကောင်ကြီးပေါ့အမလေးဒီမွေကြီးကကချင်ပြည်နယ်မှာတွေ့ရတဲ့ငန်းဝါပြောင်းလို့ခေါ်တယ်။ကဲ့ရင်10မိနစ်တွင်တည်တာပေါ့။စကားပြောရမှမဆုံးဘူး။မွေကြီးဒီဆရာဝန်ကြီးနဲ့ထင်စီတို့လှမ်း၍ပေါက်လိုက်ဒီကိုမြင်လိုက်ရ၏။ဆရာဝန်ကြီးဒီခတ်တတဲ့မြမပီမသထပ်မံအော်လိုက်ပြီးနောက်နှစ်ဘေးဘက်သို့ဆောင်းရည်သွားရာကလထိုင်မှာသူ၏အလေးချိန်ကိုမခံနိုင်ပဲကျမ်းမြင့်ပေါ်သို့လူနဲ့တူလဲကျသွားလေသည်။ထိုခဏ၌မွေဒီဆရာဝန်ကြီးလေပေးမှရှော့ထွက်ကကျွန်တော်တို့ရှိရသောရှော့ခနဲ့ရောက်ရှိလာရာဦးထင်ကျော်ဒီဤသို့ဖြစ်မိကိုကြိုတင်တိတိဟန်ဖြင့်ကျွန်တော်လက်ထဲမှတနက်ကိုဖျက်ခနဲ့ဆွဲယူလိုက်ပြီးနောက်ထောင်နေတော့ဗပြင်းစီတို့နှစ်ချက်သုံးချက်များဆင့်၍ပြစ်ချလိုက်လေသည်ဦးထင်ကျော်၏ပြုမှုပုံကမွေထက်ပင်လင်းမြန်လှပြီတနက်တန်ကြားသည်ဖြင့်မမျှစံသည်အခန်းထဲသို့တရောတော်ပါပြေးဝင်လာရာ၎င်းနောက်မှထမင်းချက်မိမကြီးလိုက်ပါလာ၏အခန်းထဲသို့ရောက်၍ကလထိုင်နှင့်အတူကျမ်းမြေပေါ်သို့လဲကျနေသောဆရာဝန်ဦးဘိုးတုံ၏အလောင်းကို၎င်းအနည်းတွင်အဆက်နာတည်၍နေသောငန်းမွေကြီးကို၎င်းပြတ်ထွက်နေသောမွေ၏ဦးကောင်းမှကျမ်းမြေပေါ်တွင်အနှံ့ပြားပြန့်ကျဲနေသည့်သွေးဆက်များကို၎င်းမြင်ရတော့ခါမှမျှစံမှတစ်ချက်မြငဲတန်ပါအောင်အော်လိုက်ပြီးနောက်အကြောင်းလုံးကတတိလင်း၍ကျမ်းမြေပေါ်သို့လဲကျသွားတော်၏ကျွန်တော်တို့အကူညီနှင့်ထမင်းချက်မိမကြီးကအတော်ကြာနှာနဲ့ယူသောခါမှတတိပြန်၍လဲလာလေ၏အတူချုံ၍ရေးရမည်ဆိုတော့ကျွန်တော်တို့ဒီရင်းကိစ္စကိုဆံရရဲဌာနသို့ချက်ချင်းသွားရောက်တိုင်ကြခြင်းမမျှဆန်အား၎င်း၏အတော်နှင့်အရက်လူချင်းနှုတ်ဦးအားခေါ်ပြီးလင်ထိမ့်သိမ်းဆောက်ရှောက်ရန်အနံခဲ့ခြင်းမမျှဆန်လိုအပ်သောအခြားတိဖွဲ့ကိစ္စကလေးများကိုစီစဉ်ပေးခြင်းများပြုလုပ်ခဲ့ပြီးနောက်ကျွန်တော်တို့လည်းရန်ကုန်သို့ပြန်ခဲ့ကြ၏ဘူဓာကြီးမှဆင်တော်ကမိုးစင်စင်လေးခဲ့လေပြီအိမ်တို့ရောက်၍မောင်ဖိုးလူတည်ခင်းပေးသောလက်ဖက်ရည်နှင့်ပေါင်မုတ်ထောပတ်တို့ကျဲဦးကျော်တို့ကိုစားတောက်ကြပြီးနောက်ဦးထင်ကျော်သည်အိမ်ရှိဧကန်းရှိသူထိုင်နေကြပလက်ကလထန်ကြီးပေါ်တွင်ထိုင်ကာစေးတန်ကိုတစ်ချက်နှစ်ချက်မျှဖွာရှိုက်လိုက်ပြီးနောက်တညလုံးအောက်နေခဲ့ရတာအခုမှပဲစေးတန်ကလေးကောင်းကောင်းတောက်ရပါတော့တယ်ဗျာဦးထင်ကျော်သည်ဟတ်ဟတ်ပတ်ပတ်ရေမောလိုက်ဘာကြီးတာလဲဗျာကံကောင်းလို့လမ်းချုံမတော့တဲ့ကိုတမောင်ကြီးခေါင်းလောင်းဆွဲကြိုးကလေးကကရင်တိုင်းကွယ်နေလို့ပထမကျုံမမြင်မိဘူးကျုံမျက်စိကကမ်းမဲကမ်းလာတဗျာအခန်းထဲကထွက်ကနီးကြမှမြင်မိတယ်ဒီကျိုးတာမမြင်ရင်ဘယ်နည်းနဲ့မှကျုပ်တို့ရှေ့ဆက်ပြီးတွေးလို့ရမယ်မဟုတ်ဘူးဟုတ်တာပေါ့ဗျာဒီဘော်ကျိုးကလည်းအဖြူရောင်နေရန်ကလည်းအဖြူရောင်တုတ်ထားတော့ကျွန်တော်လည်းမမြင်မိဘူးဒါကြောင့်ကျုပ်တို့လူမျိုးကစိတ်စိတ်ဆက်ဆက်ကြည့်ဖို့မျက်စိရှင်ဖို့လှင်မြန်ဖြက်လက်ဖို့လိုတာပေါ့ဗျာပြီးတော့ကျိုးကိုရှောစင်းလာတဲ့ပျောက်ပျောက်ကြာကြာကြီးကိုကျုပ်တရေတုံးနဲ့လှမ်းရိုက်လိုက်တော့ကဘာကိုရိုက်တယ်ဆိုတာခမမမြင်လိုက်ဘူးမဟုတ်လားဟုတ်ပါရဲ့ဗျာဒီတော့ကကျွန်တော်အိမ်ငိုက်သွားတယ်ထင်တယ်ဦးထင်ရောဒါကြောင့်လုံလဝရရရှိဖို့လိုတယ်ဗျကျွန်တော်ဝန်ခံပါတယ်ဗျာဒီကျုပ်ကိုကျုပ်တို့တွေ့လို့မေးတော့မှမမျှဆန်းကလူခေါ်တဲ့ခေါင်းလောင်းကျိုးဆိုတာကျုပ်တို့သိရတယ်မဟုတ်လားနှုတ်ပေမဲ့မတင်ကားဆရာတခုကသူ့ဖေကြီးခန်းထဲကကျိုးကဒီကျိုးနဲ့ဆက်ထားပြန်တယ်ဆိုတော့ကျုပ်စိတ်ထဲမှာတော်တော်လေးစမ်းနေတယ်အဖိုးကြီးကတက်တာထဲမှာထည့်ထားတဲ့ခါဟိုဘက်ခန်းကိုလွှတ်နိုင်အောင်လေးကျင့်ပေးထားတယ်။မွေကိုနွားနုတ်တိုက်ပြီးချော်မော်လွှတ်လိုက်တဲ့ခါမွေဟာကျိုးကတက်သွားပြီးမမျှဆန်ခန်းထဲဆင်းလာပေါ့ဗျာ။ဘယ်လောက်ထိအောင်ဆင်းနိုင်တယ်လဲဆိုရင်သူ့အိမ်ရာပေါ်ရောက်အောင်ဆင်းနိုင်နေဗျာ။
အပေါ်ကဆင်းလာမှာကျုပ်ကတရေလုံးနဲ့လှမ်းရိုက်လိုက်တော့နည်းနည်းထိသွားလို့ဒေါရထွက်ပြီးအပြတ်မှဂွင်းရှော့နဲ့ဖမ်းမရတော့ပဲသူ့လက်ဘင်းကိုပတ်ပြီးကိုက်ချင်တဲ့နေရာကိုက်တော့တာပဲပြုဒီငမ်းမွေမျိုးကကချင်ပြည်နယ်မှာတော့တွေ့ပြီးအင်မတန်အစိတ်ပြင်းတဲ့အကောင်မျိုးပဲနေပါဦးဗျာမွေကိုဒီလိုလေးချင်းလို့ရသလားဗျာရတာပေါ့ကိုတင်မောင်တချို့အလဲမဲ့ဆရာတွေဟာဒီထက်တောင်ပို့လိမ့်မအောင်လေးချင်းပေးထားတာကြုတ်တွေ့ဘူးတယ်အင်းလေတမင်းနှစ်ယောက်စလုံးကိုရှင်းလင်းပြီးလက်ဖက်ချံကြီးကိုတူတယောက်တည်းအပိုင်စည်းချင်လို့ကြံကြံဖန်ဖန်ကြံတဲ့အချံကြီးပေါ့ဗျာတားကြောင့်ကြံကြံဖန်ဖန်သူလဲကိစ္စချော်ရတာပဲမမဆန်းချောင်းကိုအချိန်တော်ကြာမျှကျွန်တော်သတိမရပဲရှိနေပြီးနောက်3လခန့်ကြာတွင်ဦးထင်ကျော်ထံသို့စာတိုက်မှမင်္ဂလာဖိတ်စာတစ်စောင်ရောက်ရှိလာရာဖိတ်စာမှာမမဆန်းနှင့်ဆရာဝန်ဦးတောင်းဟန်တို့လက်ထပ်ပြီးစီ၍မင်္ဂလာပွဲတို့ကြွားရောက်ရန်ဖိတ်စာဖြစ်၏ဖိတ်စာ၌စာတစ်စောင်လဲပါလာရာစာထဲတွင်ဦးထင်ကျော်နှင့်ကျွန်တော်ပါနှစ်ယောက်စလုံးကြွားရောက်ရန်အကြောင်းမင်္ဂလာအဲ့ခံပွဲတွင်ဦးထင်ကျော်အားလဲဇနီးမောင်နှံနှစ်ယောက်စလုံးမှကျေးဇူးဆက်လိုပါကြောင်းဖြင့်ရေးသားပါရှိလေသတည်းဟုတ်ကဲ့ပါခင်ဗျာဒီနေရာလေးမှာပဲဆရာကြီးတကုံရွှေများရေးသားထားတဲ့အမောင်ကြီးအမမှုဆိုတဲ့စုံထောက်ဝတ္ထုဇလန်းလေးပြီးဆုံးလို့သွားပါပြီခင်ဗျာနားဆင်ပေးသူအားလုံးကိုကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျာ